မင်္ဂလာပါခင်ဗျာရှောင်းခစ်တက်ကနေဒီကနေ့နေ့လေဂင်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။ကချင်ပြည်နယ်မုံညင်းမြို့မှာ CDM တွေနဲ့နိုင်ငံရေးသမားတွေကိုဖမ်းဆီးနှိပ်စက်နေတဲ့စစ်ဘက်ရဲရထောက်လန်းရေးတပ်ဖွဲ့ဝင်လာမင်းထွန်းပါဝင်၃ဦးကို KPDF တပ်ဖွဲ့ကနေပြစ်ခတ်ရှင်းလင်းရမှာ၃ဦးလုံးပွဲချင်းပြီးသေသွားကြတယ်ဆိုပါတယ်။ပြည်တွင်းကစက်ရုံအလုပ်ရုံနဲ့စီးပွားရေးလုပ်ငန်းတွေအတွက်မီးစက်နဲ့လုပ်ငန်းတွေလဲပတ်ဖို့စက်သုံးစီဝယ်ယူရမှာအကြမ်းဖက်စစ်ကောင်စီရဲ့တပ်ဆိုင်ရာထောက်ခံချက်ပါရှိမှဝယ်ယူနိုင်တယ်လို့စစ်ကောင်စီကစက်သုံးစီတင်သွင်းမှုတွေကိုအကြီးအကျယ်စတင်ရှော့ချနေတဲ့အတွက်ဒီဇယ်စီတက်လက်မှုတွေစတင်ဖြစ်ပေါ်လာနေပြီဆိုပါတယ်ဖက်စစ်တော်လည်းရင်းနေမှာအကြမ်းဖက်စစ်ကောင်ဆောင်မင်းအောင်လှိုင်ရဲ့ခေါင်းပြက်ပုံစံအစီရင်တွေပြုလုပ်ပြီးမင်းအောင်လှိုင်ရဲ့မွေးနေ့နန်တော့ပါဝင်အမိုက်ပုံကြားနဲ့နေဝင်ချိန်တစ်ခုမှာအကျဉ်းဆုံးချိန်စာအစီရင်တွေနဲ့အတူဇေအာနာရှင်စန့်ကျင်လှုပ်ရှားမှုပြုလုပ်ခဲ့တယ်ဆိုတဲ့သတင်းပါဝင်ဒီနေ့နေ့လည်းကင်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့ကချင်ပြည်နယ်မုံညင်းမြို့မှာ CDM တွေနဲ့နိုင်ငံရေးသမားတွေကိုဖမ်းဆီးနှိပ်စက်နေတဲ့စစ်ဘက်ရဲရထောက်လန်းရေးတပ်ဖွဲ့ဝင်လာမင်းထွန်းအပါအဝင်ပုံဦးကို KPDF တပ်ဖွဲ့ကနေပြစ်ခတ်ရှင်းလင်းရမှာပုံဦးလုံးသေသွားတယ်လို့KPDF တပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ္တကိုပြောပါတယ်။မတ်လ26ရက်နေ့မှာမုံညင်းမျိုးကမူရစ်စေဝါရောင်းဝယ်နေတဲ့နေရာတွေကနေပတ်စံကောက်ပြီးပြန်လာတဲ့စစ်ဘက်ရဲရလုံခြုံရေးတပ်ဖွဲ့စစ်ရဖကလာမင်းထွန်းအပါဝင်3ဦးကိုမုံညင်းမျိုးနဲ့ညောင်ကုန်းရွာအနီးမှာ KPDF တပ်ဖွဲ့တွေကနေပြစ်ခတ်ရှင်းလင်းခဲ့တယ်ဆိုပါတယ်။အဲ့ဒီစစ်ဘက်ရဲရထောက်လိုင်းရေးတပ်ဖွဲ့ဝင်လာမင်းထွန်းနဲ့အတူပါလာတဲ့2ဦးကလည်းရွာသစ်ကုန်းကစစ်ရဖတရင်ပေးတွေဖြစ်တယ်လို့သူတို့တွေဟာမွန်ကြီးမျိုးနဲ့အတွင်းက CDM တွေနဲ့နိုင်ငံရေးသမားတွေကိုဖမ်းဆီးနှိပ်စက်ရမှာအဓိကပါဝင်နေတဲ့သူတွေဖြစ်ပြီးအခုတော့၃ဦးလုံးသေသွားကြပြီလို့ KPDF တပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကပြောပါတယ်။ဒါအပြင်စစ်ဘက်ရဲရထောက်လန်းရေးတပ်ဖွဲ့ဝင်လာမင်းထွန်းရဲ့ဖုန်းကို KPDF တပ်ဖွဲ့ကနေသိမ်းဆီးထားတဲ့အပြင်သူနဲ့ဆက်သွယ်ထားတဲ့သူ၈ဦးကိုလည်းဖော်ထုတ်နိုင်ခဲ့တယ်လို့မွန်ကြီးမျိုးအတွင်းအပြစ်မဲ့ပြည်သူတွေကိုလာမင်းထွန်းနဲ့အတူချိတ်ဆက်ပြီးဒုက္ခပေးနေသူတွေတဲမှာအောက်ချုပ်ရေးအဖွဲ့ဝင်တွေနဲ့ကြံ့ဖို့ပါတီဝင်တွေပါဝင်နေတယ်လို့လဲ KPDF တပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကပြောထားပါတယ်ခင်ဗျာဒီတစ်ခါပြည်တွင်းကစက်ရုံအလုပ်ရုံနဲ့စီးပွားရေးလုပ်ငန်းတွေအတွက်မီးစက်နဲ့လုပ်ငန်းတွေလဲပတ်ဖို့စက်သုံးစီဝယ်ယူရမှာအကြမ်းဖက်စစ်ကောင်စီရဲ့တပ်ဆိုင်ရာထောက်ခံချက်ပါရှိမှတာဝယ်ယူနိုင်တယ်လို့စေကောင်စီကစက်သုံးစီတင်သွင်းမှုတွေကိုအကြီးအကျယ်စတင်ရှော့ချနေတဲ့အတွက်ဒီဇယ်စီပြက်လက်မှုတွေစတင်ဖြစ်ပေါ်လာနေပြီဖြစ်တယ်လို့စက်သုံးစီလုပ်ငန်းရှင်အတိုင်းဝိုင်းစီကနေသိရပါတယ်အကြမ်းဖက်စစ်ကောင်စီကလျှက်စစ်မီပုံမှန်မပေးတဲ့အတွက်ရန်ကုန်ပါဝင်နိုင်ငံတဝန်းကစက်ရုံအလုပ်ရုံတွေဟာလုပ်ငန်းတွေလဲပတ်နိုင်မှုမီးစက်ကိုအသုံးပြုနေရတာကြောင့်စက်သုံးစီတွေဝယ်ယူနေရတယ်လို့အခုကမှတော့အကြမ်းဖက်စစ်ကောင်စီကစက်သုံးစီဝယ်ယူရေးအတွက်တပ်ဆိုင်ရာရဲ့ထောက်ခံချက်တွေတင်ပြမှစက်သုံးစီဝယ်ယူနိုင်မယ်လို့စီကံသတ်မှတ်လိုက်ပါတယ်အဲ့ဒီအတွက်တပ်ဆိုင်ရာစစ်မှုဇုံတွေရဲ့ထောက်ခံချက်တွေတင်ပြနေရပြီးစက်သုံးစီတွေဝယ်ယူရမှာလေအကြမ်းဖက်စက်ကောင်စီကတတ်မှတ်ထားတဲ့စိုင်းတွေမှာသာဝယ်ယူနေရတယ်လို့အဲ့ဒီစိုင်းတွေကလည်းစက်ကောင်စီလက်အောက်ခံခရိုနီစိုင်းတွေအကြီးပဲလို့စက်သုံးစီလုပ်ငန်းအတိုင်းဝိုင်းသတင်းရင်းမြစ်ကပြောထားပါတယ်အခြားတစ်ဖက်မှာလည်းအကြမ်းဖက်စက်ကောင်စီကစက်သုံးစီတင်သွင်းမှုတွေကိုအကြီးအကျယ်ရှော့ချလိုက်ပြီးလက်ရှိမှာဒီဇယ်နဲ့ပရီမီယံဒီဇယ်တွေစတင်ပြက်လက်နေတယ်လို့လည်းသိရပါတယ်ဓာတ်ဆီဒီဇယ်တွေဟာလာမယ့်ကာလအတွင်းအခြေအနေဆိုးမဲ့အပြင်ပြက်လက်မယ်ဆိုတာကိုလည်းလုပ်ငန်းကြီးသမားတွေကိုယ်တိုင်ပြောနေကြပြီဖြစ်တယ်လို့ဘကုတ်ဘတ်တွေမှာဆိုရင်ဒီဇယ်ကရတဲ့ချက်မရတဲ့ချက်ပြင်နေတဲ့အပြင်အခြားပြည်နယ်တိုင်းတွေမှာလည်းဒီဇယ်စီကမရတာကများနေပြီးရရင်လဲပေါက်ဈေးမဟုတ်ပဲဈေးကြီးပေးဝယ်နေရတဲ့အခြေအနေတွေဖြစ်နေတယ်လို့စီသမားတဦးကပြောထားပါတယ်ခင်ဗျာအခုတခါရန်ကုန်တိုင်းကသတင်းကိုကြည့်အောင်ပါရန်ကုန်တိုင်းအင်းစိန်မြို့နယ်တက္ကရာမြို့နယ်နဲ့တကုန်းမြို့တင်မြောက်ပိုင်းမြို့နယ်တွေမှာဒီကနေ့မတ်လ28ရက်နေ့ဖြစ်တဲ့ဖက်စစ်တော်လန်ရင်းနေမှာဘုံတွေပောက်ကွဲခဲ့တယ်လို့ဒေသခံပြည်သူတွေစီကနေသိရပါတယ်ဒဂုံမြို့တင်မြောက်ပိုင်းမြို့နယ်မှာဒီကနေ့မနက်စောပိုင်း2နာရီကျော်လောက်ကဘုံပေါက်ကွဲတဲ့နှစ်ချက်ကြားရပြီးပောက်ကွဲမှုနဲ့လူနေအိမ်တွေပါတုန်ခါသွားတဲ့အပြင်နေရာတိကျကိုတော့မသိရသေးဘူးလို့မြောက်ဒဂုံဒေသခံပြည်သူတို့ကပြောထားပါတယ်။အလားတူတက္ကရာမြို့နယ်ခုနှစ်ဈေးလမ်းမပေါ်မှာလည်းဒီကနေ့မနက်6နာရီမိနစ်40လောက်မှာပောက်ကွဲမှုဖြစ်ပြီးတော့အကြမ်းဖက်စစ်ကောင်စီတပ်နဲ့ရဲတွေပါလာရောက်စစ်ဆင်မှုတွေပြုလုပ်ခဲ့တယ်လို့ဒေသခံပြည်သူတို့ကပြောထားပါတယ်။ဒါအပြင်အင်းစိန်မြို့နယ်အတွင်းမှာလည်းဒီကနေ့မနက်၈နာရီဝန်းကျင်လောက်ကဘုံပေါက်ကွဲတံကြဲကြဲလောင်လောင်ကြားရတယ်လို့ရန်ကုန်ကင်းထောက် EGS News ကနေသတင်းဖော်ပြထားတယ်လို့ဘုံပေါက်တာတော့ဟုတ်ပြီနေရာအတိအကျကိုတော့မသိရသေးဘူးလို့အင်းစိန်မြို့နယ်မှာနေထိုင်တဲ့ဒေသခံပြည်သူတွေကလည်းပြောထားပါတယ်ခင်ဗျာဒီတစ်ခါအ
အကျန်းဖတ်စိတ်ကောင်းဆောင်မင်းအောင်လိုင်ရဲ့ခေါင်းပြက်ပုံစံအစီအရင်တွေကိုပြုလုပ်ပြီးတော့မင်းအောင်လိုင်ရဲ့မွေးနေ့နန်တောင်ပါဝင်အမိုက်ပုံကြားနဲ့နေဝင်ချိန်တစ်ခုမှာတွားရောက်ချထားပြီးတော့အကျန်းဆုံးချိန်စာအစီအရင်တွေကို YRF ကနေလှုပ်ဆောင်ခဲ့တယ်ဆိုပါတယ်ဒီကနေ့ကြားရောက်တဲ့ဖတ်စစ်တော်လန်ရင်းနေမှာအကျန်းဖတ်စဲအုပ်စုနဲ့အပေါင်းပါတွေဦးလိုက်သဲလိုက်ကြောက်ရွံ့ကြတဲ့ချိန်စာတိုက်အစီအရင်တွေကို YRF တပ်ဖွဲ့ရဲ့ရဲဘော်တွေကနေလှုပ်ဆောင်ခဲ့ကြတယ်ဆိုပါတယ်အဲ့ဒီအစီအရင်တွေဟာဒီကနေ့အကျန်းဖတ်စစ်ကောင်စီတပ်သားတွေနေပြည်တော်မှာပြုလုပ်နေတဲ့သူတို့အခေါ်တပ်မတော်နေ့အခမ်းအနားတွေမှာအကျန်းဖတ်စစ်ကောင်စီတပ်ရဲ့ကြာဆုံးချိန်နေဝင်ချိန်ကိုရည်ရွယ်ပြီးတော့စီမံလှုပ်ဆောင်ထားတာဖြစ်တယ်လို့ဆိုပါတယ်ခစ်ကိုပြောင်းချိန်ရင်ခေါင်းကိုပစ်ဆိုတဲ့ရေတရာနဲ့လက်နက်မဲ့ဆန္ဒပြပြည်သူတွေကိုရက်ရက်ဆက်ဆက်အကျန်းဖတ်နှိမ်နှင်းခိုင်းတဲ့အကျန်းဖတ်စစ်ကောင်ဆောင်မင်းအောင်လှိုင်ရဲ့ခေါင်းပြက်ပုံတရအစီရင်ပစ္စည်းကိုတက်ကြွနားလဲတဲ့ပညာသည်တွေရဲ့အကူအညီနဲ့YRF ကနေပြုလုပ်ခဲ့ကြတာဖြစ်တယ်လို့သိရပါတယ်။ဒါပြင်အဲ့ဒီအစီရင်ပစ္စည်းဖြစ်တဲ့မဲအောင်လိုင်းခေါင်းပြက်ကိုအကျန်းဖတ်စစ်တပ်ကြောင့်မြင့်မြတ်စွာကြာဆုံးသွားရတဲ့ပြည်သူ၉ဦးတို့ရဲ့မြုပ်နှံထားတဲ့နေရာတွေကမြေမုံတွေနဲ့အတူ၉ရက်၉ညတိုင်တိုင်အဓိဋ္ဌာန်ပြုစီရင်ထားတာဖြစ်တယ်လို့မဲအောင်လိုင်းရဲ့မွေးနံတောက်မှာနဝင်းကိုက်ထားရှိပြီးဂျင်စာတကဂျင်စာတွေမှာအကျန်းဆုံးလို့ဆိုကြတဲ့မင်းနံသူဂျင်စာအစီရင်နဲ့သက်စိတ်ရွတ်ဖတ်ဂျင်ဆိုခဲ့ကြတယ်လို့ YRF တပ်ဖွဲ့စီကနေသိရပါတယ်ခင်ဗျ။ဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်ကနေဒီကနေ့နေ့လေကင်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ